อารมณ์แม่มิงลาบ่เอ่อจนวิดีโอไฟล์นี้ดิไม่ตินน่ะတော့จ๋าพี่ดินี้จนจูทอเรียลวิดีโอเลยอ่ะบ่เนาะจนพาผู้เปล่าๆผู้สร้างท่าเลยสรุปอะคู VPS virtual private server virtual private server ကျွန်တော်ကအီးမေးလ်တစ်ခုပေါ့ဗျာအဲ့ဒီတစ်ခုနဲ့စမ်းပြီးတော့ကျွန်တော်ဒီမှာအကောင့်တစ်ခုပေါက်လိုက်တယ်အပေါ်မှာ โอเคยาละไปเนี่ยครีเอคเคาท์ตัวเนาะให้ไล่เลยเนาะดาบ้าแค่กูจี้ไล่ยินดาอกลงแล้วหลุดตัดเลยทีนี้ก็อเซ็นปีได้เปียตัวละไอ้หลุมิวจนเราดีVPS ติยาวน่ะชื่อเลยเปียนะดาบิเมจนเราก็อเซ็นปีได้ไม่ปิ้วสัวก็โหกูแกก็เลยไอ้หลุมิวจนเราดีVPS ติยาวน่ะชื่อเลยเปียเนาะดาบิเมจนเราก็อเซ็นปีได้ไม่ปิ้วสัวก็โหกูแกก็เลยไอ้หลุมิวจนเราดีVPS ติยาวน่ะชื่อเลยเปียเนาะดาบิเมจนเราก็อเซ็นปีได้ไม่ปิ้วสัวก็โหกูแกก็เล
ပါတယ်အဲ့မျိုးတစ်မျိုးဖြည့်ပေါ့ကျွန်တော်ဆိုရင်လည်းပကိုးပေါ့အဲပကိုးဆိုပြီးတော့ပကိုး address တစ်ခုမှနာမည်တစ်ခုရိုက်လိုက်ရတယ်မှာပကိုး city ရိုက်လိုက်ပြီးရင် zip code တွေထည့်ပေးရတယ်ဟဲ့ post code postal code ဆိုမို့ zip code ပေါ့အဲ့လားတွေလည်းကျွန်တော် online မှာ share လိုက်မြန်မာရဲ့ postal code ကဘာတွေလဲဆိုတော့အမှ postal code တွေ zip code တွေကတခါတည်းထွက်လာလိမ့်မယ်နော်ခါတည်း share ပြလိုက်မယ်ဗျာဟမ်ဖေးရောစစ်ကုတ်ပို့မြန်မာပေါ့ရိုက်လိုက်ပြီဆိုဒီမှာစစ်ကုတ်တွေ postal code တွေဒီမှာရှိရဲအဲရိုက်လိုက်တာအဲ့ဒါအဲ့လောက်ကြီးမကြပါဘူးအဲအမှဘယ်မျိုးနယ်ဆိုရင်ဘယ်ဟာပေါ့အဲအမှမျိုးနယ်တခုထည့်လိုက်ကျွန်တော်ကတော့ဘကိုးอ่ะဆိုတော့ကျွန်တော်ကဘကိုးစစ်ကုတ်ထည့်ပြရပါဗျာဘကိုးစစ်ကုတ်တခုကျွန်တော်ထည့်ပြလိုက်တယ်ဒီမှာဒီမှာရှိတယ်အမှစစ်ကုတ်တွေပေါ့အဲဒီမှာဆိုရင်ကျန်တဲ့တို့ပါတော့အဲအများကြီးပါပဲဒီမှာသူစစ်ကုတ်လေးရှိရရှိရစစ်ကုတ်လေးထည့်ပြရပါဗောနော်ဟုတ်ပြီဒါဆိုစစ်ကုတ်အဲ့မှာထည့်ပြလိုက်ပြီးရင်ဒါမြန်မာ country ပေါ့ပြီးရင် credit card detail ပေါ့ credit card မှာဒီမှာ visa ရတယ် master ရတယ် jcb ရတယ် union pay ရတယ်အဲ့အဲ့မှာ visa card ရှိရသူတွေက visa card ထည့်ပေါ့ဗျာ visa card မရှိရသူတွေကတော့အဲ့ကမ်ဘောဇာတို့အီယာဝီတို့မှာ visa card သွားလို့ပေါ့ visa card သွားလို့ရင်တော့သူကဆက်စားလုပ်ချင်းဆိုဒေါ်လာ50လားမသိဘူးချန်ရတယ်တဲ့ဒါဒေါ်လာ50ချန်တယ်ဆိုရင်တော့သိန်းလောက်သွားကြမှာပေါ့နော်အဲ့ master card ကတော့လေအဲ့မှာပဲလုပ်လို့ရတယ်ထင်တယ်ဒါဘန်ဒီမှာလုပ်လိုက်လို့ရတယ်နောက်တစ်ခုကဒီJCB card ပေါ့ကျွန်တော်စမ်းတာတော့ကျွန်တော် JCB card နဲ့စမ်းလာတာ JCB card ကတော့သူက prepaid card တွေဆိုရင်ရတယ် prepaid card နဲ့ချိန်လို့ရတယ်ကျွန်တော်ချိန်ထားတာ prepaid card နဲ့ချိန်ထားတယ် JCB card ကလည်းဘန်ဒီမှာသွားလို့ရတယ်ဒီကောင်ကတော့ visa card တွေပါလောက်တော့ဈေးမကြီးဘူး JCB card ကတော့သူကပတ်စံ1000လောက်ရှိတယ်ဆိုရင်ဟိုကတ်ကိုကောက်လုပ်လိုက်လို့ရတယ်အဲပြီးတာနဲ့သူကအဲဒီမှာအဲ JCB card ရဲ့ထုံးစံတိုင်းကတ်နံပါတ်ဖြည့်ရမယ်အဲ MAC and EA ဖြည့်ရမယ် CVV ဆိုတာကတ်ရဲ့နောက်မှာရှိတယ်ကျွန်တော်တို့ security နံပါတ်လေး3ခုရှိတယ်အဲ3ခုလေးထည့်ပေးရတယ်ပြီးရင်choice amount ပေါ့နော်အဲ amount မှာသူက10ဒေါ်လာပေးတယ်25ဒေါ်လာ50တရား150အားသားဆိုပြီးပေးထားတယ်ဒါနဲ့အဲ့ဒါတွေအကုန်လုံးကမိတ်ဆွေရဲ့ဘဏ်ကတ်ထဲကနေတခါတည်းသူကဖြတ်သွားတာမဟုတ်ဘူးမိတ်ဆွေကို credit card အရင်ပေးတာဒါမှလည်းရေးထားတယ် I just want to link my credit card ပေါ့နော်အဲ credit card အရင်ပေးပြောရင်သူကပတ်စံရင်စချီးတဲ့သဘောပေါ့နော်အဲ credit card ပေါ့အဲ့တော့ I just want to link credit card ကမှအမှပေးလိုက်လို့ရတယ်ကျွန်တော်ကတော့စဆန်းဆန်းချင်းမှာဘာနဲ့ဆန်းလဲဆိုတော့ကျွန်တော်အားသားနဲ့ဆန်းတယ်ဗျအားသားနဲ့ဆန်းတော့အားသားဆိုပြီးတော့ကျွန်တော်ပေးလိုက်တယ်ဒီမှာဒီလိုပေးလိုက်တယ်ပေါ့ဗျာဒီမှာအားသားဆိုပြီးတော့ဘယ်ကနေစပေးလို့ရလဲဆို5ဒေါ်လာကနေစပေးလို့ရတယ်အဲ့တော့5ဒေါ်လာကနေကျွန်တော်စပြီးတော့ပြောရင်သူတို့စီက5ဒေါ်လာစချီးလိုက်တယ်ပေါ့နော်အဲအဲ့တစ်ခွက်ရှိတယ်အဲ့ပြီးရတဲ့အဲ agree လုပ်ပြီးတော့ link credit card ဆိုပြီးပေးလိုက်တာနဲ့မိတ်ဆွေရဲ့ account က active ဖြစ်သွားပြီဒီမှာကျွန်တော်ဒီ bank card တွေဘာတွေမထည့်ပြတော့ဘူးအဲမလုပ်ပြတော့ဘူးဆိုတာကျွန်တော်ဒီသူကဒီ account အားလုံးကတဲ့သူ bank card တက်ကတ်ဆိုရင်တကောက်ပဲဖွင့်လို့ရတယ်လို့ပြောတယ်အဲအဲ့ဒါကြောင့်မို့ကျွန်တော်ဒီကောက်ကိုမလုပ်ပြတော့တာเนาะကျွန်တော်မှလည်းဥမာဖွင့်ပြီးသားတကောက်ရှိရတဲ့အတွက်ဒါဒီမှာဆိုရင်မခက်ပါဘူးဒီမှာအခုတကူကျွန်တော်တစ်ခုချင်းရှင်းပြလာတာပြီးရင်ဒီမှာအဲ enter amount မှာ5ဒေါ်လာရိုက်ပြီးတော့ agree လုပ်ပြီးရင် link credit card ဆိုပြီးလုပ်လိုက်ရင်ဒါပြီးသွားပြီဗျာเนาะ okay အဲ့တော့ကျွန်တော်တို့ဒီရဟာကိုကျွန်တော်ဒီအကောင့်ကြီးကိုကျွန်တော်ပြန်ထွက်လိုက်မယ်ပြန်ထွက်လိုက်ပြီးတော့ကျွန်တော်ခုနကကျွန်တော်လက်ရှိတုံးနေအကောင့်ရှိတယ်လေအဲအဲ့အကောင့်နဲ့ကျွန်တော်ပြန်ပြမယ်เนาะအဲအဲ့ဒါခုနအကောင့်ပေါက်တာတော့ရှင်းပြီပေါ့နော်မိတ်ဆွေတို့မှရှိရမှာ JCB card တက်ကတ်လောက်တော့ရှိရမှာ JCB card အဲကျန်တဲ့ visa card ရှိရဆိုလဲ visa card နဲ့သုံးပေါ့ master ရှိလဲ master နဲ့သုံးကျွန်တော်ကတော့ visa JCB ရှိတော့ JCB လေးနဲ့ကျွန်တော်စမ်းကြည့်လိုက်တယ်ပြီးတော့5ဒေါ်လာဆိုပြီးကျွန်တော် create စာပြီးတော့ပေးလိုက်တယ်ပေါ့နော်အဲ5ဒေါ်လာနေစာ credit ယူမယ်ဆိုပြီးပေးလိုက်တယ်ပေးပြီးရတယ်ကျွန်တော် account တစ်ခုရလာပါပြီ account တစ်ခုရလာရင်ဒီမှာကျွန်တော်စမ်းထားတာဒီမှာ PMH web ဆိုပြီးတော့ကျွန်တော်စမ်းထားတာရှိတယ်ဒါအဲ့အကောင်ကတော့မျက်စိလုံးထဲမှာမြင်လိုက်မရှိဘူးလို့ပဲမြင်ထားလိုက်နော်ဒါကြီးမရှိသေးဘူးအခုမှကျွန်တော်ကဆာဗာအသစ်တစ်ခုကိုစပြီး create လုပ်မယ် create လုပ်မယ်ဆိုဒီဘက်မှာအပေါင်းပတ်တန် icon လေးတစ်ခုရှိရယ်ဗျာနော်အပေါင်း icon လေးရှိတယ်အဲ့ဒီမှာ deploy new server ပေါ့နော် deploy new server ဆိုတာလေးရှိတယ်ကျွန်တော် new server တစ်ခု create လုပ်မယ် okay အဲ့တော့ကျွန်တော်ဆာဗာတစ်ခုကို create လုပ်ပြီး new server တစ်ခုကို create လုပ်ပြီးဆိုတော့ icon လေးကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာကျွန်တော်ဒီထဲကသူ server တွေရှိရယ်၄မျိုးရှိရယ်တဲ့ကကျွန်တော် cloud computing ပေါ့အဲ့အကောင်ကိုကျွန်တော်ရွေးလိုက်တယ်အဲ့ဒါရွေးပြရတယ်ကျွန်တော်စင်ကာပူပေါ့စင်ကာပူဆိုတာဒီကောင်က server location ကိုရွေးခိုင်းတာ server location ရွေးခိုင်းတာကတော့ဒီကျွန်တော်တို့နိုင်ငံနဲ့အနီးဆုံးဆိုရင်တော့ဒီထဲမှာကြည့်လိုက်တာစင်ကာပူကတော့အနီးဆုံးရှိတာ။အိုးအဲ့တော့ကျွန်တော်အဲသူတို့က server တွေကိုအဲ့နိုင်ငံတွေမှာအကုန်လုံးထားတယ်တဲ့။အဲထားတယ်ဆိုတော့အဲကျွန်တော်ကအနီးဆုံး server ကနေလှမ်းယူမယ်ဆိုတော့ကျွန်တော်စင်ကာပူကနေကျွန်တော်လှမ်းယူမယ်။နော်အဲ့တော့စင်ကာပူ server ကိုကျွန်တော်ရွေးလိုက်တယ်။ရွေးပြီးတော့ဒီမှာရွေးလို့ရတာတင်လို့ရတာအများကြီးရှိတယ်။ SAN web ရှိတယ်၊ DBN ရှိတယ်၊ Fedora ရှိတယ်၊ Ubuntu ရှိတယ်၊ Windows ရှိတယ်။အဲအများကြီးပဲအမှ Fedora Core OS တွေလည်းရှိတယ်ပေါ့နော်။Windows ကတော့တခုရှိတာထုံးစံတိုင်းပေါ့ဗျာ။ကျန်တဲ့ဟာတွေက Linux တွေကတော့အကုန် free ပေးတယ်။ free ပေါ့နော်။ဒါကတော့ Linux ရဲ့အားသာချက်အတိုင်းဒါ Linux ကတော့အကုန် free ပေးတယ်။
window ကတော့ထုံးစံတိုင်းဒီကောင်းကိုသုံးမယ်ဆိုရင်တော့ပတ်စံပေးရတယ်ဒီကောင်းကိုတင်ခြင်းနဲ့ဆိုရင်တင်ဒါပေမဲ့တစ်လကိုဒေါ်လာ40ပေးရမယ်ဒါက window အဲ့တော့ window ကိုမတင်ဘူးပတ်စံပေးရမှာဆိုတော့မတင်ဘူးဗျာမတင်မဲနဲ့ကျွန်တော်တို့အခုကျွန်တော်ကဒီထဲမှာဆန့်ဝက်ဟုကျွန်တော်ရွေးมาဖြစ်တဲ့အတွက်ဆန့်ဝက်ဆိုကျွန်တော်ရွေးလိုက်တယ်ရွေးလိုက်တဲ့အချိန်မှာအခုမေးဆွေတို့တင်ပြမှာကကျွန်တော်ကအဲဆန့်ဝက် x ကိုကျွန်တော်တင်ပေးမယ်လေဆန့်ဝက် 8 64 version ပေါ့နော် 64 bit ကိုကျွန်တော်တင်မယ်โอเคဒီမှာအဲ့တော့8နဲ့64 bit ကိုကျွန်တော်ရွေးလိုက်ပြီရွေးပြီးတော့ကျွန်တော် $5 နဲ့ပဲကျွန်တော်သွားမယ် $5 ဆိုတာဘာကိုပြောရလဲဆိုတော့ तू တလောက်ဟိုတဲ့ $5 သုံးမယ်လို့ကျွန်တော်ပြောတာအခုကျွန်တော်ကတ်ထဲကနေဖြတ်သွားမှာမဟုတ်ဘူးเนาะတလောက်ကိုကျွန်တော် $5 သုံးမယ်တနာယီကို तू ဘယ်လောက်ကြမလဲဆိုရင်အကြမ်းမြင့်တွက်ကြည့်လိုက်ရင် $0.007 ကြမယ် 1 hour ပေါ့နော် तू အဲ့ဒါကိုကြိုက်တယ်ဗျ तू တနာယီနဲ့ဖြတ်တာဖြစ်တဲ့အတွက် 1 hour ဆိုတော့အဲတနာလုံးနေမှာ तू $5ပဲကြာ $5လောက်နဲ့ကိုယ့်ရဲ့အပေါ်က virtual cloud ကိုအဲ့ virtual VPS တစ်ခုကိုသုံးနိုင်တယ်ဆိုအဆင်ပြေတယ်ပေါ့နော် तू မှာဘာပေးလဲဆို memory က 1 gig ပေးတယ်ပေါ့နော်အဲဒီမှာ bandwidth ကတော့အဲ bandwidth က 1000gigabyte ပေါ့နော်အဲပြီးတယ်ဆိုတော့အဲအဲ့ဒါလေးရှိရယ်ပြီးရနဲ့ကျွန်တော်တို့ဗာဆက်လောက်အောင်လဲဆိုတော့ဒီကောင်းနေ additional feature တွေပါတယ်ဒါသုံးစံတိုင်း IPv6 ဘာညာလိုချင်လဲဆိုတော့ enable လုပ်ပေါ့နော်ဒီမှာ auto backup ဆိုရင်လည်း enable လုပ်တယ်ဒါတိုင်းလည်း auto backup မှာ enable သွားလုပ်တယ်ဆိုရင်သူကတစ်ခုတော့ရှိရတယ်မှာနော်တစ်လောက်ဆိုတော့$1ပေးရအဲ့တော့ကျွန်တော်အဲ့သုံးခုလုံးဘာမှမလုပ်တော့ဘူးမလုပ်တော့ဘဲနဲ့ကျွန်တော်အောက်ကို startup strip သွားတယ်ပြီးရင်ဒီမှာ SSH key ထည့်ပေးရ SSH key မှာကြတော့ကျွန်တော်ကဒီမှာပေါ်နေတဲ့ဖြိုးမြိုင်ဆိုတာကဘာနဲ့လောက်တာလဲဆိုကျွန်တော် putty generate ဆိုတာရှိတယ်အဲ့ကောင်လေးနဲ့ကျွန်တော်လုတ်ပြီးတော့ဒီ key လေးကိုထည့်တာပြောရင်ဒီသဘောတရားကဘာလဲဆိုတော့ပြီးရင်ကျွန်တော်ဒါကို digit ထပ်ရှင်းမယ်လောလောဆယ်တော့ဒီမှာကျွန်တော်ဒီအကောင့်ကိုဒါကိုရွေးရတယ်လို့ပဲမျက်လုံးနဲ့မြင်လိုက်ပါတော့ဒါကိုရွေးရတယ်ပုံမှန် $5 ရွေးရတယ်ပြီးရင်ဒီကောင်လေးအကုန်ကျော်ရတယ်အဲ SSH key မှာကျွန်တော်ဒီကျွန်တော်ရဲ့ key လေးဖြိုးမြိုင်ဆိုတဲ့ key ကိုကျွန်တော်ရွေးလိုက်တယ်ပေါ့နော်ရွေးပြီးတော့ကျွန်တော် server name ပေးရတယ် server name မှာကျွန်တော် testing ပေါ့နော် testing လို့ပဲကျွန်တော်ပေးလိုက်မယ်အဲဒါကျွန်တော်စမ်းတာပေါ့နော်အဲအဲ့ဟာနာမည်ပေးလိုက်တယ်ပေးပြရတယ်ကျွန်တော်ဒီမှာအောက်က $5 quality က1 quality တစ်ခုပဲယူမှာပေါ့နော်တကယ်လို့နှလုံးလိုချင်တယ်ဆိုရင်တော့2ပေါ့ဗျာအခုကျွန်တော်တစ်လုံးနဲ့ $5 နဲ့သွားမယ်ပြီးရင် deploy now ပဲအဲ့ဒါကိုနှိပ်လိုက်တယ်ပေါ့နော်နှိပ်လိုက်ပြီဆိုရင်ဒီကောင်ကဘာလုပ်လဲဆိုတော့ဒါ SAN OS server တစ်လုံးထဲမှာကျွန်တော်ရဲ့ server တစ်လုံးထဲမှာ SAN OS ကို install လုပ်နေပြီ Okay အဲ့တော့ install လုပ်တဲ့အချိန်ဘယ်လောက်ကြာမလဲတစ်ချက်စောင့်ကြည့်လိုက်အများဆုံးကြာရင်2မိနစ်ပါပဲเนาะသူ install လုပ်တယ်ခဏစောင့်လိုက်အဲ့ install လုပ်တော့အဲ့မှာသူတင်နေတဲ့ installation method များ internet ကเออตูตีนเนี่ยหายไปกองละถ้าโกสีอ่ะไม่กองเนาะตูอ่ะตูซาบาร์เนี่ยมาตัวอึลุลงนะဖြစ်တယ်လို့ตูဒီมาပဲตูอ่ะตูอึลุลงโอเคအဲ့ဒါလေးခဏစောင့်ပြီးလိုက် installation time อ่ะခဏလေးပဲဘလောက်မှမကြောက်အပေါ်ဟာကျွန်တော်ဒီมา PNA web ဆိုတာကျွန်တော် ASAN web တော့တင်ကြည့်တယ်တင်ကြည့်ပြီးတော့အမဒါပေမဲ့တို့မလုပ်ခင်မှာကျွန်တော်ကြိုပြီးတော့အရင်ဆုံးကျွန်တော်စမ်းကြည့်တာကျွန်တော်လည်းနောက်ဝတ်သမားမဟုတ်တော့တိတ်တော့မကြွားဘူးဗျ။ဒါနဲ့ကျွန်တော် Linux command လေးတချို့ဟာလေးကျွန်တော်သိတဲ့ဟာလေးတွေပါကြောင့်ကျွန်တော်အဲ့မှာကျွန်တော်ထည့်သုံးပြီးတော့ကျွန်တော် run ကြည့်ရပါဘော PHP my admin တို့ပါတော့ကျွန်တော်တင်ကြည့်တာပါဗျာ။တင်ကြည့်တော့အဆင်ပြေတယ်ပေါ့။အဲ့တော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်အဲ့ကုတ်လေးတော့မှတ်ထားရှိတယ်။အဲ့ဒါလေးနဲ့ကျွန်တော်ပြန်ပြကျွန်တော်စမ်းတဲ့နေရာဆိုရင်အဲ့ကျွန်တော်ဆုံတင်ကြည့်တယ်ဗျအဲ့မှာ OS တွေ Sound OS တွေလည်းတင်ကြည့်တယ်ညူဘန်ဒူးတွေလည်းတင်တယ်တင်လိုက်ဖြုတ်ချလိုက်အာဟူလို့တင်ကြည့်လိုက်ပြန်ဖြုတ်ချလိုက်အဲတိုက်တာလုံးလို့ရတာပေါ့နော်အဲအဲ့တော့စုတော့မစုပါဘူး Okay အဲ့တော့ဆိုရင်ကျွန်တော်တို့ Sound OS တင်တာပြီးသွားပြီဗျ server ပေါ်ကိုလေဘယ်လောက်ပြန်လဲဆိုအခုကျွန်တော်10မိနစ်တောင်မပြည့်ပါဘူးကျွန်တော်တို့ဒီစကားပြောနေတော့အတွင်းပါဘူး Sound OS ကြီး server ပေါ်တင်ပြီးသွားပါပြီနော်ဆာဗာပေါ်တင်ပြီးွားပြီဆိုတော့အဲ့မှာကျွန်တော်တက်ဆင်းဆိုတဲ့ကျွန်တော်ဆာဗာတခုကျွန်တော်လုတ်လိုက်တယ်ပေါ့နော် create လုပ်တဲ့အချိန်မှာဒီကောင်ရဲ့ IP address ကိုသူကပေးတယ်ဗျာနော်အဲ့မှာ 4 45.76.180.208 ပေါ့အဲ့အဲ့စာလေးပေးတယ်အဲ့ link လေးပေးတယ်အဲ့တော့ကျွန်တော်တို့ကအဲ့ကောင်လေးကိုသုံးပြီးတော့ကျွန်တော်တို့ SSH ပေါ့ SSH နဲ့ကျွန်တော်တို့ဝင်မယ်အဲ့ဆာဗာတွေကိုဝင်မယ်အဲ့ဆာဗာတွေကိုဝင်တော့ဘယ်လိုဝင်ရမလဲဆိုတော့အဲပြောရင်တော့ဒီမှာဘာလေးသုံးလဲဆိုတော့တော်တော်များများလေးသိကြမှာပါ putty ဆိုတဲ့အဲ့လေကျွန်တော်သုံးတယ် putty ဆိုတဲ့ application လေးသုံးတယ်အဲ့လေကတော့မရှိရင် online မှာရှာပြီး download လိုက်ပါတော့เนาะအဲ့မှာသူစပွင့်ဝင်ကြမှာဒီလိုပုံစံလေး putty လေးဝင်လာတယ်အဲ့မှာကျွန်တော် root နဲ့ဝင်มาဖြစ်တဲ့အတွက် root ပြီးရင် app sign နဲ့ပြီးရင်သူ့ရဲ့နောက်ကကျွန်တော်တို့ IP address IP address ကကျွန်တော်ဒီကကူရတဲ့ဒီ testing ဆိုတဲ့ IP address ကိုထည့်ပေးလိုက်တယ်ပေါ့ကတော့22ပဲပုံမှန်ဆိုရင်
what 22 ပြီးရတယ်ကျွန်တော်ဒီ loss configuration ဒီ style လေးကိုကျွန်တော်မှတ်ချင်တယ်ဆိုရင်ဒီမှာကျွန်တော် testing ပေါ့เนาะ testing เนี่ย testing လို့နာမည်ပေးပြီးတော့ကျွန်တော်ဒါလေးကို save ထားလိုက်လို့ရတယ်เนาะအဲ့တော့ကျွန်တော်ဒါလေးကို pass ဆို save ထားလိုက်တယ်ဒီမှာ testing ဆိုတာလေးဝင်သွားပြီဒါ save ထားလိုက်ပြီ save ထားလိုက်ပြီပုံမှန်ဆိုရင်တော့သူက open နေပြီးတော့တချို့ရဝင်ကြတယ်ဗျာเนาะအဲ့မှာကျွန်တော်ကခုနကကျွန်တော်ပေးခဲ့တာအမှဖြိုးမြတ်ရေးဆိုတဲ့ key လေးကျွန်တော်ပေးခဲ့တာရှိတယ်လေ SSH key နဲ့ဝင်မယ်ဆိုတော့ကျွန်တော်ပြောတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ SSH key authority နဲ့ကျွန်တော်ဝင်မယ် app browser တွေကမှကျွန်တော်အဲ့ key လေးကိုကျွန်တော်မှာရှိရဲ key လေးကိုကျွန်တော် open နှိပ်ပြီးတော့ဖွင့်လိုက်တယ်အဲ့ key လေးကလည်းပတ်သက်ပေးဝယ်ရတာမဟုတ်ဘူးเนาะအဲ့ကောင် putty generate ဆိုတာရှိတယ်အဲ့ကောင်နဲ့လောက်ရတာအဲ့ရလောက်တာကိုကျွန်တော်နောက်ပိုင်းမှာ video တစ်ခုထပ်တင်ပေးမယ် putty1 putty generate ဆိုတာတချို့ဒီတွေကလည်းသဘာကျတဲ့လူတွေပါတယ်တော်တော်များများအဲ network သမားတွေပါဆိုတော့သိမှာပါဒီ putty generate key လေးနဲ့ဒီဟာလေးကိုဘယ်လိုလောက်ရလဲဆိုတာကိုသိမှာဒါ generate လေးနဲ့ကျွန်တော်အဲ့ key ကကျွန်တော်ကကျွန်တော်လောက်ထားတာလောက်ထားပြီးတော့ခုနကလည်းကျွန်တော်အဲ့ key လေးကို online မှာတင်အဲ့ TDB ဒီဟွာမှာကျွန်တော်တို့ VULTR ဆိုတဲ့ call လေးမှာအဲ့ဒါလေးတင်ထားလိုက်တာတင်ပြီးတော့ကျွန်တော်ကအဲ့ key လေးနဲ့သုံးမယ်လို့ပြောထားတာပေါ့နော်အားကြောင့်ဒီမှာ authority ကိုကြတော့ကျွန်တော် password နဲ့မဝင်ဘူးအဲ့ key လေးနဲ့ဝင်မယ်ဆိုရကျွန်တော် open နှိပ်လိုက်တယ် yes ပဲပြီးလိုက်တယ်ညအဲ့ဆိုရင်ကျွန်တော်ဒီမှာ putty ထဲမှာဝင်သွားပြီဗျာနော် putty ထဲကိုမြင်ရလားမသိဘူးတော့ညမမြင်ရဘဲနေမှာကျွန်တော်ချက်ပြအဲဒီမှာ putty ထဲကိုရောက်သွားပြီရောက်သွားရင်ကျွန်တော်အဲ့မှာ password ရိုက်တယ်ပေါ့ဗျာအဲโอเคအမပတ်စောရည်ဝင်လိုက်ပြီဝင်လိုက်ပြီဆိုတော့ねကျွန်တော်ဒါအခုဘယ်လဲရောက်နေဆိုတော့ကျွန်တော်လောက်ထားတဲ့ testing server ထဲကိုအဲ့ server ကြီးကို single web server ထဲကိုကျွန်တော်ရောက်နေပါပြီရောက်နေပြီးတော့ကျွန်တော်ဒီမှာ root testing ဆိုပြီးတော့ဒါ testing server ထဲကိုကျွန်တော်စပြီးတော့ configuration ဘာညာအဲလုပ်လို့ရပြီပေါ့เนาะကျွန်တော်သူက code ပါချင်သူက command နဲ့ပဲသုံးရမယ်အနေထားပေါ့เนาะအဲ့တော့ကျွန်တော်တို့အဲ့ဒီမှာကျွန်တော်နောက်တစ်ခုဘာလုပ်လို့ရလဲဆိုတော့ကျွန်တော်အခုကျွန်တော်ပြမယ့်ပုံစံကကျွန်တော်အဲ့ PHP မှာ admin တို့အပါချီကိုပါဦးတင်ပြမှာတင်ပေးမှာလေတင်ပေးမှာဆိုတော့ကျွန်တော်တစ်ချက်ကြည့်ရမယ်နော်အဲခဏကျွန်တော်မှတ်တော့မှတ်ထားတယ်ဒီနေ့ကဟဲ့ဒီမှာဒီမှာ start by start စဉ်းကျင်စီပဲအဲအဲ့တော့ကျွန်တော်ဒီမှာအရင်ဆုံးစတင်ပါတော့ဒီမှာအပါချီတင်ပါပေါ့ကျွန်တော် sign1x မှာအပါချီတင်ပါအဲအပါချီဒီ command line လေးကို linux သိရလူတွေဆိုတော့ပို linux ကောင်းကောင်းသုံးတတ်တဲ့လူတွေဆိုသိရပြဒီဟာလေးကလေကျွန်တော် bash file လေးရေးထားလို့ရတယ်ဒါကျွန်တော်ဒီမှာ bash file ပါညာမရေးတော့ဘယ်နဲ့တခါတယ်အဲဒီဘက်ကနေကျွန်တော်အဲ့ command နဲ့ damage မှတ်ထားတာမှတ်ထားတဲ့ command လေးကိုကျွန်တော်ပြမယ်ပြီးရင်ဒီကျွန်တော်မှတ်ထားတဲ့ဒီ note file လေးကိုကျွန်တော်ပေးမယ်ဗျာနော်ဒါအကုန်လုံးလဲ click ကြည့်လို့ရအောင်ပေါ့နော်ကျွန်တော်လဲ professional ကြီးတော့မဟုတ်ပါဘူးကျွန်တော်တိတော့ကျွန်တော် share ပြတာကျွန်တော်ထုံးစံတိုင်းsudo update ပေါ့ update လုပ်မယ်အဲ့အဲ့ command ကိုကျွန်တော်သုံးရတယ် update ဒါကျွန်တော် apache စတင်တာပေါ့နော်ဒါ apache တင်နေပြီဒီ video လေးကနည်းနည်းကြာကောင်းကြာလိုက်မယ်ဗျာနော်ဒီဟာဒီဟာလေး installation လုပ်တာဆိုတော့အဲနည်းနည်းလေးတော့ကြာရင်လည်းကြာမှာပေါ့နော်မကြာရင်လည်းမကြာပါဘူး Okay အဲ့မှာ yes ပဲနှိပ်လိုက် yes ပဲလိုက် enter ခေါက90ဒါ update လုပ်တော့မှရှိသေးတယ်ဒါ sun os ကို update လုပ်မယ်ပြီးရတယ်ကျွန်တော်တို့တခုချင်းစီတစ်စင်းချင်းစီတင်သွားမှာပေါ့နော install လုပ်နေဗီဒီယိုများဒါအရှိဝါမလားမသိဘူးဟာဖြစ်ရင်ကျွန်တော်နှစ်ပိုင်းနဲ့ပြမှာနဲ့တူဘယ်လောက်ဘယ်နှမိနစ်ရှိသွားပြီလဲဆိုတော့မိနစ်တော့ဒီမှာကြည့်လို့မရဘူး
ဝေဒါသူပါသူ update လုပ်နေလိမ့်မယ်အဲဒီ update လုပ်တဲ့အချိန်မှာတော့ကျွန်တော်နောက်တစ်ခုရှင်းပြမယ်နောက်တစ်ခုကဘာလဲဆိုတော့အဲ့စာပါလေးကိုကျွန်တော်တို့ထုံးစံအတိုင်းအဲကျွန်တော်လှမ်းချိန်မယ်ဗျာချိန်တဲ့အခါကျရင်ဘာနဲ့ချိန်လို့ရသေးလဲဆိုတော့ကျွန်တော် win scp ဆိုတာရှိတယ်ကျွန်တော် window ကနေအဲ့ဒီသူ့တွေကို file တွေပါထည့်မှာပေါ့နော်ဥမာအဲအဲ့လိုဆိုရင်ကျွန်တော် win scp ဆိုတာရှိတယ်အဲ့ဒီ software ကိုလည်း download ချပြီးတော့ install လုပ်ထားလိုက် win scp ကိုကျွန်တော်တစ်ချက် open နှိပ်ပြီးဖွင့်လိုက်တယ်ဖွင့်လိုက်ပြီးဆိုရင်ဒီမှာ win scp လေးပေါ်လာပြီပေါ်လာပြီဆိုရင်ကျွန်တော်အဲ့စာပါနဲ့ connect လုပ်မှာဒီဘက်မှာမြင်နေရတဲ့ folder တွေကကျွန်တော်ဆက်ထည့်ရ folder တွေနော်ကျွန်တော်ဆက်တဲ့ folder တွေဆိုတော့အဲ့ဒီကကျွန်တော်ကအခုလက်ရှိကျွန်တော် win scp လေးကိုကျွန်တော်တစ်ချက်ဖွင့်မယ်ဖွင့်ပြီးတော့ကျွန်တော်ဒီမှာအဲ့ခုန IP address ပေါ့ IP address ကဘယ်လောက်လဲမသိဘူးကျွန်တော်တစ်ချက်ပြန်ကြည့်လိုက်မယ်ဒီမှာ IP address ရှိတယ်သူ IP address ကိုကျွန်တော် copy လုပ်တယ် copy လုပ်ပြီးတော့ဒီ win scp လေးထဲမှာကျွန်တော် new site ဆိုပြီးတစ်ခုပေးလိုက်တယ်ပြီးရင်ဒီမှာ IP address ထည့်ပေးလိုက်တယ်ပေါ့ username ပေါ့ username ကတော့ကျွန်တော် root နဲ့ပဲဝင်မယ်password ကဒီမှာတစ်ချက်ကြည့်လိုက်အဲသူပေးထားတဲ့ password ရှိလိမ့်မယ်ဒီကောင် testing ဆိုတာကိုတစ်ချက် click နှိပ်လိုက်ပါအာ server run နေပါတော့အဲ testing ဆိုတာတစ်ချက်နှိပ်လိုက်ပြီးဆိုရင်ဒီမှာသူ password ပေးထားတယ်အဲ့ကောင်လေးကိုကျွန်တော် copy ဆိုပြီးတော့နှိပ်လိုက်တယ်ပိတ်နှိပ်ပြီးတော့အဲ့ password လေးကိုဒီမှာထည့်ပေးလိုက်တယ်ပေါ်ကတော့22ပဲပေါ့နော်ပေါ် number က22ပဲအဲပြီးရင်ဒီကောင်လေးကိုကျွန်တော် save ထားလိုက်ပါ save ဆိုပြီးနှိပ်လိုက်မယ်ပြီးရင် okay ဆိုပြီးပေးလိုက်မယ်ပြီးရင် login ဝင်မယ် login ဆိုပြီးတော့တစ်ချက်နှိပ်ကြည့်လိုက်အဲ့ဒါ connection လမ်းလုံနေပြီအဲ့ဒီကျွန်တော်ရဲ့457လဲအဲ့မှာမေးလိုက်မယ်မေးတဲ့အခါမှာကျွန်တော် yes လို့ပဲပေးလိုက်နော်အဲ့ဒါလမ်းချိန်နေတော့ password ထပ်တောင်းတယ် password ထပ်တောင်းတော့ control v ပေါ့ခုနကကျွန်တော်ကူးလာတဲ့ password ပဲလေဒီဒီကောင်ဒီ password ပဲဒီ password ကိုပဲကျွန်တော်ထပ်ထည့်ပေးလိုက် okay လို့နှိပ်ပေးလိုက် okay လို့နှိပ်ပေးလိုက်ပါနှိပ်ပေးလိုက်တော့အဲ့မှာဆိုရင်ကျွန်တော်တို့အဲ့ဒီ account နဲ့ချိန်ပြီးပြီလို့ပြောလို့ရပါပြီโอเคဒါဆိုရင်ဒီဘက်မှာမြင်ရတဲ့ file တွေကအဲ့ server ပေါ်မှာ sunwest ပေါ်မှာ install တင်ထားတယ်ဒါ linux က folderary file တွေဖြစ်ပါတယ်ဟုတ်ပြီเนาะအဲ့မှာကျွန်တော်ကဒါဘာအတွက်ချိန်တာလဲဆိုတော့တချို့ဒါဟို file လာလို့ပေါ့သုံးလို့ပေါ့ဗျာဒီအဲ့လို software မျိုးပါပဲဒီကနေကျွန်တော်တချို့ file တွေပါတယ်ကျွန်တော်ထည့်ခြင်းနဲ့ဆိုရင်အဲ့ file တွေကိုဒီဘက်ကိုအဲလမ်းပြီး drag ဆွဲပြီးထည့်လိုက်မှာဒါကကျွန်တော်ဆက်ထည့်ရဟာလीဒါကကျွန်တော်ဆက်ထည့်ရအဲ့ဒါမှာ zan ပေါ့ zan နဲ့ကအဲကျွန်တော် zilite software တွေပါတယ်ကိုထည့်ခြင်းနဲ့ဆိုရင်အဲဒီတည်းက var တဲ့က www.html လို့ပါလို့လည်းကိုကျွန်တော်အဲပြောရင် website တွေ uploading လုပ်တယ်ဆိုရင်အဲအဲ့လိုမျိုးကျွန်တော်ဆွဲထည့်တာပေါ့နော်အဲ့လိုတင်လို့ရတယ်အဲအဲ့ကြရင်ကျွန်တော်ဒီ win scp လေးကိုကျွန်တော်သုံးတယ်ပေါ့နော်အဲ win scp လေးသုံးပြီးတော့ဒါဟိုဟာထည့်လို့ရတယ်ဒီမှာ update လုပ်တော့လုပ်တယ်ဆို update လုပ်တာနည်းစောင့်လိုက်အောင okay update လုပ်နေပြီเนาะ update လုပ်တာခဏစောင့်နေကျွန်တော်ဘာလုပ်မလဲဆိုတော့နောက်တစ်ခုကျွန်တော်ထပ်ရှင်းပြမယ်နောက်တစ်ခုကျွန်တော်ဒီကောင်လေးကိုနည်းနည်း click ကြည့်အောင် bailing ပေါ့ bailing ဆိုတာဘာလဲဆိုတော့ဒီကောင်ကဘေးပေးတဲ့အပိုင်းဘေးပေးတဲ့အပိုင်းမှာအဲဒါကျွန်တော် JCB နဲ့ချိန်ထားတယ်ပေါ့ဗျာဒါကျွန်တော်အဲကျွန်တော်လည်းဒီမှာတော့$5သုံးမယ်ဆိုပြီးပြောထားတယ်တဲ့ကကျွန်တော်က3.8ဆိုတဲ့ဟာကျွန်တော်သုံးပြီးွားပါပြီပေါ့เนาะအဲအဲ့ဒါကို तू ကလာကုန်ပြီးွားရင် तू ဖြတ်မယ်ပေါ့$5ဆိုရင် $5 လုံးမဖြတ်သေးဘူးကိုသုံးတော့ပဲကိုဖြတ်မှာပေါ့နော်အဲအဲ့ဒီဘောမျိုး credit ပေါ့ဒါ PayPal နဲ့လည်းရတယ် Bitcoin ရတယ်အဲဒီမှာ AliPay တို့ဘာလို့ရှိတယ် gift code တွေဘာလို့ရှိတယ်ပေါ့နော်ဒါ limit to history တို့ပေါ့ဗျာဒါလေးရတော့ဘာမှမဟုတ်ပါဘူးဒီမှာကြည့်လိုက်တာဟိုခုနဒီဘောဟာကိုပဲပြန်ရှင်းထားတာဒီ$5တည်းကမှဒါတော့အဲသုံးပြီးွားပြီဒီလောက်ကျန်နေပေါ့ဒါပါပဲနော်နောက် spoke ကတော့ဒါသူ့ရဲ့ဟိုဟာတွေလာမယ်ထင်တယ်အဲအဲဒီကောင်ကတော့တခြားကွာဒါမေးတဲ့မေးခွန်းတွေပါညာပေါ့ဗျအဲ့ဒါတွေပါအဲတော့ afflict ပေါ့နော် afflict ကအဲ့ကောင်ကပြောရင်ဗာလဲဆိုတော့ဒီမှာတစ်ချက်ကြည့်လိုက်မယ်ဒါလေးကအဲမဆိုးဒီမှာ give your friend ပေါ့အဲကျွန်တော်ကဒီ link လေးပေးမယ်ဒီ link လေးပေးမယ်အဲ့ဒီ link လေးပေးလိုက်လို့အဲ့ဒီ link ကနေတဆင့်အဲမိတ်ဆွေတို့ကယူသုံးတယ်ဆိုရင်မိတ်ဆွေတို့ကဒေါ်လာ100ရမယ်ဒါနဲ့တခုရှိတယ်အဲ့$100ကအဟိုကတော့မဖြစ်ဘူးသူကအများတန်းတော့မဟုတ်3လအတွင်းမှာကုန်အောင်သုံးရမှာ3လအတွင်းမှာအဲ့$100မိတ်ဆွေတို့ free သူကစပေးအောင်မှာဒါနဲ့တခြားနေရာ link ကနေဝင်တော့မပေးဘူးเนาะဒီကျွန်တော်ကနေပြန် share တာပေါ့เนาะကျွန်တော်ကနေဒီပြန် share တဲ့ link ကနေသုံးတယ်ဆိုရင်မိတ်ဆွေတို့က$100ရမယ်ပြီးတော့မိတ်ဆွေတို့က3လတီတီအဲ့ဒါကိုစမ်းပြီးသုံးကြည့်မယ်သုံးကြည့်ပြီးတော့မကြိုက်ဘူးဆိုရင်လည်းဆက်မသုံးတော့ဘူးပေါ့ကြိုက်တယ်ဆိုရင်လည်းဆက်သုံးခဲ့တယ်ဆိုရင်ကျွန်တော်က $25ရမယ်ဒါပို့ပြီးလင်းလင်းပြောတာเนาะဒီ link ကနေသွားတယ်ဆိုရင်မိတ်ဆွေတို့က$100ရမယ်မိတ်ဆွေတိရ$100ရတယ်ဆိုတော့အဲ့$100ကိုမိတ်ဆွေတို့က3လအတွင်းမှာသူပေးတဲ့အလကားပေးတဲ့$100ကိုစမ်းသုံးပြီးတော့ဥပမာသူကလီကြီးလို့ကြိုက်တယ်ဆိုရင်လည်းဆက်သုံးပေါ့ဗျာမကြိုက်ဘူးဆိုရင်လည်းမသုံးတော့နဲ့ပေါ့ကြိုက်တယ်ဆိုရင်လည်းဒါအဲ့ survivor ကြိုက်ဆက်သုံးတယ်ဆက်သုံးရင်းနဲ့ဆိုရင်စမ်းကြည့်လို့အဆင်ပြေတယ်ဆိုရင်$100အဲ$100လည်းကုန်သွားပြီဆိုရင်နောက်ပိုင်းတော့3လကျော်ရင်တော့ဥပမာသူကို
know, Kupia, the Lungaro Lane, though in a tow, or set over. Not I made the right, don't like you, be Samia, don't get it, so you know, Genoa, Dilia, General Liani, when I pitted at Genoa, Nasang Ato Laya. Not up in a pooping in your yard. Be a general Dilin Lule, and the General Lane Lule, Shabby me, Messiruale, a Kunjana Lucia, so a shelling, General Shabby de Liani, the account Popido, Santo Gina Mare, and a galum. မလို့ချင်ပါဘူးသူလင်ရန်နေကိုပါသူကိုတခြားလင်ရပဲကိုလောက်ချင်တယ်ဆိုတော့လောက်ပါရပါတယ်ဒါကိုရဲ့သဘောဆန္ဒအတိုင်းပါပဲကျွန်တော်ကတော့ဒီလင်လေးကိုကျွန်တော်ပြရတဲ့ဒီဗီဒီယိုလေးအောက်မှာဒီလင်လေးကိုကျွန်တော်ပြထားမယ်အဲ့ဒီလင်နေရာနေကျွန်တော်ကတော့ ကျွန်တော်ကဆွဲပေးရပေါ့ကျွန်တော်ကဆွဲပေးတယ်မရှိလို့ရတယ်၃ဝရတယ်၃ဝရကတော့ကျွန်တော်25ဒေါ်လာပြန်ပေးတယ်အဲ့ဒါပေါ့ပဲမရှိလို့ကလည်းနောက်ထပ်လူတွေကိုထပ်ဆွဲခြင်းလဲဆိုရင်သူကကျွန်တော်လိုမျိုးပဲဒီမှာအဲသူကကော်ပီနှိပ်ပြီးတော့ထပ်ဆွဲလို့ရတယ်ပေါ့အဲ့ဒါကိုပြောတာเนาะအဲ့တော့တပြင်အကောင့်အကောင့်ကတော့ထုံးစံတိုင်းအကောင့်စက်တင်ရှိတယ်အကောင့်စက်တင်မှာဓမ္မဘာညာတာတကာတွေပ
Okay, no? As in, you know, the ma product happy and twice or a product emma. You know, look at it, Savalin alone. She who can pay chinity of the little chetchy lamb. I'll get him a BY. BY, you know, Kona, BY haga. I'm not sure what update which is the update. You know, the ma about his set them. Control V and I call me, no, about his set them. About his set in, look at the law. 1 install hmm? Oh, yeah. Assistant CT ကျွန်တော်လည်းပြောရင်တော့ဒါကြီးကိုကျွန်တော်သိထားတော့မကြွအောင်ကြွအောင်ဒါဒီ command line ကြီးကျွန်တော်ကြည့်ပြီးတော့မှကျွန်တော်တင်ထားတာကျွန်တော်အဓိကပြောချင်တာဒီ VPS ကိုဘယ်လိုသုံးလို့ရတယ်ဆိုတာပေါ့နော်အဲအဲ့ဒါလေးကျွန်တော်ပြောချင်လို့ Please use pin yan yan install it. You got an install, no? Wow. Yeah. So yes, to our tail again. Knowledge. That's not never who got an order. This harm you are. Okay, install minus one to yes go to your general http g a being yes who generated my general touch on it relationship about our linux by anybody that you know this is our general job yeah you know that about these are about you know the original thing yeah no no a byb so in stack stack she lad a chat she lamino stack she la and stack low like vp and neighbor bob that step here and a neighbor copy okay and even low like a p is one at general strict double strict as well let's see you need I general the sabali hgv sabali ran ilam around another out the general and my attic can maybe it has a running one and being control that it may like the hey like you say 通常来 why being not
သူ reload ပြန်ပေးခိုင်း reload လုပ်ချင် reload ပေါ့ဗျာဒါကဟိုပေးခိုင်းတယ်လို့တော့မဟုတ်ပါဘူးဒီမှာဒါက command နေကျွန်တော်မှတ်ထားတာ reload ဆိုရင် reload ပေါ့ restart ချချင် restart ပေါ့ stop ဆိုရင် stop disable လုပ်ချင် disable ပေါ့အဲ့ဒါကိုပြောတာပြီးရင်သူက host name သတ်မှတ်တယ်တဲ့ဒီမှာ host name ဒီပဲဒီမှာ host name မှတ်ဒီအမှ host name ပြီးလိုက်ပြီ host name ကိုစစ်ကြည့်လိုက်တဲ့အချိန်မှာတွေ့လာပေါ့အဲဒါဆိုရင် IP address လေးရောရတယ်ခုခုန IP address ပေါ်လာပြီပေါ့ဗျာဒါဆိုမှန်ပြီပေါ့4576180208တဲ့အဲပြီးရင်ကျွန်တော်တို့ဒါကဘာလုပ်ဖို့လဲဆိုတော့ဒီမှာ app 9တဲ့ my apache web server on set os တဲ့အဲ့ဒါကိုလည်း var.html နဲ့အဲဒီထဲမှာထည့်ပြီးတော့ပြောရင်ဒါ html tag တစ်ခုဆောက်လိုက်တာ inter တဲ့ html file တစ်ခုဆောက်ပြီးအဲ့ဒီထဲမှာ my apache web server on set os 8ဆိုပြီးရေးတာဗျာဒါပဲဒီ find to find ရေးလိုက်တာဗျာအမှအဲ့ဒီ location နဲ့က var.html ဆိုတဲ့ location နဲ့မှာအဲဒီကောင်လေးကိုသွားရေးလိုက်တာရေးဆိုတော့ဘာအတွက်လေးရလဲဆိုတော့အဲ့ apache server ကြီးကအလုပ်ကောလုပ်လားဆိုတော့စမ်းကျင်လို့ရေးတာဗျအဲ့ဒါကိုဘယ်လိုစမ်းမှာလဲဆိုတော့ကျွန်တော်တို့ကဒီမှာ browser ခေါ်ထားတယ် browser မှာကျွန်တော်တို့ကခုနရထားတဲ့ ip ရှိတယ်ဘယ်ရောက်သွားပြီလဲဒီကောင်ရှိတယ်ဒီ ip ရှိတယ်เนาะဒါအဲ့ ip ကိုရိုက်ထည့်လိုက်ရင်တကယ်လို့များကျွန်တော်တင်ထားတဲ့ server run တယ်အလုပ်လုပ်တယ်ဆိုရင်ဒီမှာကျွန်တော်ဖွင့်လိုက်မယ်เนาะဒီမှာဒီမှာကျွန်တော်အောက်ကဒီက copy ပြလိုက်တာဒီ ip ကိုကူးပြီးတော့အပါကြီးတင်တာအောင်မြင်နေဆိုရင်ဒီမှာ control b နှိပ်ပြီးတော့ enter ခေါက်ကြည့်လိုက်အဲဒါဆိုခုနကျွန်တော်ရေးထားတဲ့စာပေါ်လာမယ်ပေါ့ဗျာအဲဘာကြီးလဲသူပြောတဲ့ဟာလေအဲဒီမှာ echo my apache web server on ဘာညာတာကောင်အဲ sun web 8ပေါ့အဲအဲကောင်ကြီးပေါ်လာမယ်လို့သူကပြောတာเนาะအဲ file လေးတခုလုပ်တာလုပ်ပြီးတော့စမ်းကြည့်တာပေါ့စမ်းကြတော့အခုတော့အလုံးနဲ့ခဏစောင့်ကြည့်လိုက်เนาะပြီးရင်တဲ့အဲဒီကောင်ဘာလို့ရမလဲဆိုတော့ adjust firewall တဲ့ or firewall ကိုလုပ်ပြရမယ်ခဏလေးဟိုကောင်သွားမစမ်းနဲ့။ဟောသွားမစမ်းနဲ့ကိုပြန်ပိတ်ထားလိုက်။ပြန်ပိတ်ထားပြီးတော့ firewall ကိစ္စကြီးနည်းနည်းလှုပ်လိုက်မယ်။ firewall ကုတ်ဒီပြန်ရှင်းတော့ clear အဲအဲ့ဒါတော့သိတယ်။ clear လောက်လိုက်။ပြီးရင် regular ထောက်လိုက်တယ်။ sudo အဲဒါတော့ပမနန် firewall ပြီးတာပေါ့ဗျာ firewall ဖွင့်ပေးဖို့firewall ပမနန့်အဲ firewall ထည့်ပဲဒါ reload ပြန်လုပ်တယ်ဒီကောင်ဆိုရင် reload ပြန်လုပ်တယ် okay အဲ reload ပြန်လုပ်တယ်ပြီးရင်ဒီမှာအဲသူ firewall ဟို list လေးအဲဒါ submit okay ဒါဆိုရင်ရပြီပြီးရင် apache file and directory တဲ့အဲဒါကဟိုဟာလောက်ရမှာပြ apache is controlled by applying directory config file ပေါ့နော်ဒါ config file 8d config file နဲ့က http တဲ့ config ddd file ပေါ့သူ location ရှိတယ် http ဆိုတာ define လေး main apache config file ပေါ့အဲ့ဒါပြင်တာ location folder သူဒါဘာမှမဟုတ်ကျွန်တော်ဒါ note မှတ်ထားတဲ့ပုံမျိုးမှတ်ထားတာဒါ etc တဲ့ httpd ဆိုတာဒါ location for all node config file နေပေါ့နော်အဲဒါဒီတရားက note မှတ်ထားတာပါကျွန်တော် command line ရေလို့တော့မဟုတ်ပါဘူးပြီးရင်ဒီကောင်ချက် apache log file ပေါ့ဒါကျွန်တော်တို့တစ်ခါကြရင် web developer သမားဆိုသိတယ်ကျွန်တော်တင်ရင်းနဲ့ကျွန်တော်တို့ဒီမှာ error ပါညာတက်တယ်ဆိုရင်သူ log file ဘယ်နှမှာရှိတယ်ဆိုသိအောင်ကျွန်တော်ဒါ note မှတ်ထားတိုင်းနဲ့အဲ့ AI ပဲယူပါပေါ့ကျွန်တော်ပြီးရင်ဒီ note file ကိုကျွန်တော်တင်ပေးမယ်ပြီးရင်ဒီမှာဒါက home username my web အဲထည့်ခြင်းတယ်ဆိုရင်ဒီလိုမျိုးပေါ့ဗျာဘယ်လိုထည့်ရလဲဘယ်လိုသုံးရလဲဆိုတာအဲ့ဒါကိုပြောထားတဲ့ဟာကြီးပါအဲပြီးပြီဆိုတော့အပါကြီးသူကပြီးပြီဆိုတဲ့သဘောပဲနေ။အာပါကြီးတင်ပြီးွားပြီ။ Okay အပါကြီးတင်ပြီးွားပြီ။တင်ပြီးွားပြီဆိုတော့အဲ့ဒါဆိုရင်ကျွန်တော်ဟိုခုနဟာလေးပြန်စမ်းကြည့်အောင် IP address လေးရှားသေးလား။ဟဲ့ဟုတ်ဘူး။ IP address IP address ဒီမှာရှိခဲ့။ IP address လေးတစ်ချက်လုံးဝင်ပြီးရင်အဲတစ်ချက်ပြန်စမ်းကြည့်လိုက်မယ် control v ပေါ့။ဒီလိုကြီးကျွန်တော်စမ်းကြည့်လိုက်မယ်။ Okay အော်အဲ့ဒါဆိုရင်ကျွန်တော်အပါကြီးထင်တာအောင်မြင်သွားပြီဒီမှာ my apache web server on နဲ့ sun os 8ကပေါ်လာပြီเนาะပေါ်လာဆိုတော့ဒါဆိုကျွန်တော်တို့ apache တင်တာကျွန်တော် okay သွားပြီထပ်ပြီးတော့ကျွန်တော်တို့ဘာတင်ရမလဲဆိုရင် mariadb ထပ်တင်ရမှာပေါ့ mariadb တင်ရမယ်ပြီးရင်ကျွန်တော်တို့ php တို့အဲဒီမှာကျွန်တော်ဒီ node လေးရှိတယ်ကျွန်တော်ဆက်တင်ရမှာဒီမှာ install mariadb mariadb တင်ရမယ်ပြီးရင် php တင်ရမယ်ပြီးရင် install php my admin ပေါ့အဲ my admin နဲ့ကြည့်ကျင်တာဆိုတော့ php my admin ဆက်တင်ရမှာပေါ့เนาะအဲ့ဒီတင်တာတွေကိုကျွန်တော်တို့ဟိုပြင်ဗီဒီယိုတစ်ခုနဲ့ကျွန်တော်ထပ်ပြီးပြပေးမယ်အခုဗီဒီယိုကတော့မှကျွန်တော်ကျွန်တော်ထင်မိနစ်30ကျော်ပါပြီဗျာမိနစ်30ကျော်ပါပြီဆိုတော့တအားကြီးကြာပါပြီကြာပါပြီဆိုတော့ကြည့်ရတဲ့လူတွေပြင်းသွားလိမ့်မယ်အဲ့တော့အခုပြီးကျွန်တော်အားလုံးကိုပြန်ပြီးတော့စုရမယ်ဆိုရင်ကျွန်တော်ဒီခုဒီသင်ကန်းစာလေးကဘာလို့ပြကျင်တာလဲဆိုတော့ဒီအဲ VULDR ကနေကျွန်တော် VPS တစ်လုံးကိုဘလို့ဝယ်ရတယ်ပြီးရင်ဘလို့ install လုပ်ရတယ်ဆိုတာကို Sun OS ဘလို့ install လုပ်ရတယ်ဆိုတာကိုပြတာနော် install လုပ်တာဘာမှမကြောက်ပြီးတော့အခုဒီမှာ Apache ကျွန်တော်တင်ပြတယ် Apache တင်တာကဘလို့ Linux command တွေဘလို့တင်ရကျွန်တော် Linux နဲ့ပတ်သက်ပြီးအဲ့လိုတော့ကျွမ်းကျင်မသိပါဘူးဒါနဲ့ကျွန်တော်အဲ့ command လေးတွေသုံးပြီးတော့ကျွန်တော်ဒီမှာဆန်းပြီးတော့ Apache web server ဘယ်လိုတင်ရလဲဆိုတော့ကျွန်တော်ပြတာပါရှိလာမဲ့သင်ခန်းစာမှာကျွန်တော် MariaDB ဟိုကျွန်တော်ထပ်ပြီးပြမယ် tutorial ရဲ့ video မှာပေါ့နော် MariaDB တင်တာပြမယ်ဒါမှမဟုတ်လည်း MySQL တင်တာပေါ့ကျွန်တော်အဲ့တခုခုပေါ့ကျွန်တော်ပြမယ်ပြီးရတယ်ကျွန်တော် PHP တင်တာပြမယ်အ
sharing hostel ตรงนี้เลยจนเราชิปวิดีโอมาเราจนเราไอ้ษัตรกองเราจนเราแชร์ฮอสเทลไปดูตรงอะไรสว่าจนเราปะทาสิเนาะถ้าดีจ้าจ้าเราถ้าแชร์ฮอสเทลแท้ปูยายกองเนี่ยงาดอลาลีเนี่ยจนเราดูมาเปียวเองกูไปซาบาตะลงยามาเปียกูไปซาบาตะลงยาพี่แล้วไอ้กองกูจนเราดูตาจะใจตะลุ กลิ่นลุยอ่ะสั่งจิลุยอ่ะนะวิปัสสุนีด้วยผู้กองเลยส่วนจุดเล่นได้ตัวมาเลยวะเนาะเล่นได้กูลีลาเจนเนอร์ลุยรู้บารู้ตัวส่วนนี้ใช่ไหมไอ้สาวบอกมาใจตลอดตบตามาเลยมากลิ่นแรงใจตลอดลุยอ่ะสาวบอกว่าอยู่บ้านดูเต็มละสั่งว่าเต็มละเต็มวิ่งสั่งลุยอ่ะแล้วบอกว่าเนาะไอ้ที่อะไรกูจุดนั้นที่ VPS เนี่ยเปิดตัวไปนอเลสกูจุดนั้นที่เราดูถ้าจุดนั้นแชร์ไปเจนเพียบไปเลยเนาะ อ่ะเราจะนอรู้ตะคุชีดากันนะพี่เราไปแล้วรู้ยาดีเลยสุดหรอโอ้จะนอรู้อินสตาอาดีเกตมาเลยวะเนาะอินสตาอาดีเกตมาเลยสุดเลยตัวโลกเมทมาดีวอร์เพรสที่ไวท์เทนนะวอร์เพรสเทนนารู้ซีแพนเทนนารู้ดากูเซชันสิ่งตัวกงโลรู้ยาพี่ดูไม่บอกดูไม่ในเลยตะคุเวลัยบอกพี่ดูไม่ในเลยกูจะรู้เอสไวน์จะดูไม่ในส่วนหัวเราลาลาวเวชิเมชันเนี่ยเราดูไม่มีวีเวียพี่เราดูไม่ในเดี๋ยวมาพังแก่ดาร์ว่าเลยรู้ยาเลยแบบนั้นจะนอรู้คือจะนอรู้กล
ဟို5ဒေါ်လာလောက်ပဲရှိတာဆိုဘယ်လောက်မှတော့မရှိဘူးเนาะအဲ့ဒါလေးတုံးလို့ရတယ်ပြီးရင်ဖြန်း hostel နဲ့တုံးမယ်ဆိုရင်အဲ့ပုံစံတိုင်းလုပ်မယ်ဆိုကျွန်တော်ဘာတင်ရမလဲဆိုတော့ခုနကအခုကျွန်တော်ပြနေအပါချီ PHP မိုင်း MNA တင်ရမယ်ပြီးရင် PHP တင်ရမယ်ပြီးရင် MySQL သို့မဟုတ် MariaDB တင်ရမယ်ဒါ install ကိုပါသူကိုလုပ်ပေါ့เนาะသူဟိုခင်ဗျားတို့အကုန်လုံးကိုအလွတ်ကြီးပေးလိုက်တာပဲဒါ server အလွတ်ကြီးပေးလိုက်တယ်ပေးပြီးတော့ကိုကြိုက်သလိုမျိုးတင်လို့ရတယ်အဲနောက်ဟို node js သမားတွေဘာတွေအတွက်ဆိုလဲဒါစမ်းကြည့်လို့ရမယ်ထင်တယ်နော်သူ server တွေဘာတင်လို့ရမယ်ပြီးရင်ဘာလို့လို့ရအောင်မလဲဆိုရင်ကျွန်တော်တို့ wordpress တွေကိုအဲ့ mysql database ရတယ်ဆိုရင် wordpress တင်လို့ရတယ် wordpress တင်လို့ရပြီးတော့ domain တစ်ခုဖောက်လို့ရ domain တစ်ခုအဲ free domain တစ်ခုတင်ပြီးတော့ဒီမှာ add domain ဘာညာတော့ရှိတယ်ဗျာနော်အဲအမှ domain တွေဘာတွေ add cloud လို့ရတယ်ဒီမှာဒါကတော့ default ip ကခုနပေးထားတဲ့ ip ထည့်လိုက်ပေါ့ဗျာဒီမှာ domain ကတော့ကိုယ်ဝယ်ထားတဲ့ domain name ထည့်လိုက်ထည့်ပြီးတော့ app ဆိုပြီးထည့်ပြီးတော့ဒါ domain name နဲ့သုံးမယ်ဆိုရင်လည်းညာတော့မြန်သွားမယ်ထင်တယ်ဒါကို server တစ်လုံးနဲ့ရှိရတယ် Shine Hosting ကတော့ကျွန်တော်တိပြောက်ကသူကဒူရီအားလုံးစုပြီးတော့ဒီ server လုံးကိုပြုံပြီးသုံးနေရတာဟိုကိုစီက traffic တိတ်မများဆိုပေမဲ့လည်းတခြားလူတွေကသွားပြီးတော့အဲ့ဘက်မှာများနေလို့ရှိရင်လည်းကိုဘက်ကကို website ကြီးကလေးနေရပါဘူးဖြစ်တတ်တယ်လေဒီကောင်ကျတော့ပြီးတော့ကို server နဲ့ကိုဆိုအဲ့လောက်ထိလည်းလေးစရာမလိုဘူးနောက်ပြီးတော့ဒီကောင် online ပေါ်မှာရှိတယ်ကိုရဲ့ VPS ဆိုတော့လည်းကြိုက်တယ်လို့ကလိလို့ရတယ်စမ်းကြည့်လို့ရတယ်ပေါ့နော်ကျွန်တော်သိတဲ့ knowledge ကတော့ဒီလောက်ပါပဲဒါကျွန်တော်ဟိုတားကြီးကိုကိုကျွမ်းတယ်လို့ပြောပြီးကျွန်တော်သင်ပေးနေမှာမဟုတ်ကျွန်တော်ဒီတဲ့ knowledge လေးတွေကိုပြန် share ပေးခြင်းနဲ့ရည်ရချက်နဲ့ကျွန်တော်ဒီ VPS ကိုတင်ပေးခြင်းဖြစ်ပါတယ်အဲ့တော့နောက်လာမယ့် video တွေမှာတော့ကျွန်တော်အဲ့ MariaDB နဲ့ကျွန်တော် PHP မှာ MN node ကိုဘယ်လိုတင်ရလဲဆိုတာကိုထပ်ပြီးတော့ပြမယ်ဒီ video ကတအားကြာဝိုင်းဖြစ်တဲ့အတွက်ကျွန်တော်ဒီမှာတင် cap လုပ်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်တကယ်လို့ဒီ video လေးကိုကြိုက်နှစ်သက်တယ်မိတ်ဆွေတို့အကျိုးရှိရထင်တယ်ဆိုရင်ကျွန်တော် video လေးကို share ပေးပါပေါ့เนาะ share ပေးပြီးတော့တခြားလူတွေမြင်သွားတော့လဲဒါကိုပေါ့ကို VPS လောက်ဘယ်လိုဝင်ရလဲဆိုတာဝယ်တတ်သွားတာပေါ့เนาะအဲ့တော့ဒီဗီဒီယိုလေးကို share ပေးပါပြီးရင်ကျွန်တော် page လေးကို like လုပ်ပေးပါပါနော်ပြီးရင်ကျွန်တော် link လေးတစ်ခုပေးတာမယ်အဲ့ဒီ link လေးကတော့ကျွန်တော်ဟို request လုပ်ပြီး down ဆိုတာမဟုတ်ဘူးကျွန်တော်ဟိုဟိုဟာဖြစ်တယ်ဆိုရင်တော့အဲ့ဒီ link ကနေဟိုကိုယ့်ဘာသူကို sign up လုပ်ချင်တဲ့သူရှိလဲနှိပ်ပြီးတော့ sign up လေးလုပ်ပါအဲ့ဒါဆိုကျွန်တော်ကမိတ်ဆွေတို့$3ကျွန်တော်ဒေါ်လာစိတ်ရမယ်ဒါမှမဟုတ်လဲမိတ်ဆွေတို့ကမသုံးဆိုလဲရတဲ့ကိစ္စမရှိပါဘူးနော်ဒါကကျွန်တော် link လေးတစ်ခုတော့ကျွန်တော်ချပေးလိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်